အခုဒီ live မှာအခုဒီ live မှာပါတဲ့ဒေါက်တာဟိန်းစော်ညိုဆိုတဲ့ဒီဒေါက်တာဘွဲ့ရဆိုပြီးတော့လူတကာကိုလိန်ပြီးတော့အရင်အဆိုင် post တွေကိုတင်နေတဲ့အကောင်နော်ငါကတော်လှန်ရေးသမားငါလှုပ်ရှားတဲ့လူမဟုတ်နော်ဒီပုံမှာပါတဲ့ဟိန်းစော်ညိုဆိုတဲ့အကောင်ဘယ်စီးကြောင်းကနေပြီးတော့ဒီဒေါက်တာဘွဲ့ကိုဘသူကပေးလိုက်တာငါကပွဲမရှာခြင်းကိုငါပါငါဒီတိုင်းလေးပဲအပျော်စရာအကွက်ကလေးတွေချပြီးတော့ပြောနေတာပွဲမရှာခြင်းလို့နေနဲ့ငါနဲ့လဲပဲမတူလို့ငါပါငါလိုးဖိုင်နဲ့ငါရဲ့ပျော်ရွှင်စရာရယ်ငါတော်လိုင်းရေးအားပေးတာရယ်ငါလေးသားအားကြနေတဲ့ခေါင်းဆောင်လေးကြောင့်ငါပွက်ငါဒီလာတွေပဲတင်တာငါရဲ့ private life ကိုနင်စော်ကားတာတော်တော်များသွားပြီငါဟာအဲ့နင်ဆွဆွဲနေတဲ့ဘိုလ်ချုပ်ဆိုတဲ့လူနဲ့လည်းငါနဲ့လုံးဝမသိဘူးငါတို့ဒီရေကျော်ကချင်းချင်းလေးအဲ့ဒီရေကျော်မှာအဲ့ဒီမိသားစုရှိခဲ့ပေမဲ့အတိလောက်အောက်တန်းချတဲ့ဇလန်းတွေငါဘသူကိစ္စအောင်မှမတူးဖော်ခဲ့ဘူးနင်ရုံနဲ့နင်ရင်နဲ့ live လွှင့်ပြီးတော့ငါတို့စော်ကားရုံမပြပဲနဲ့အန်ယူဂျီကိုရှေ့တန်းမှာတင်ပြီးတော့အန်ယူဂျီကိုလှုပ်ရှားနေတဲ့နင်တို့ကိုငါတော်လိုင်းရင်မှာငါရဲ့လူငယ်သားသမီးတွေအများကြီးထိသွားလို့ငါကနင်တို့တူးဖော်တာငါပါငါငိမ့်ငိမ့်လေးနေနေတာနင်တို့လည်းမသိတဲ့ငါဟာအရင်တော့ထောက်ဖို့ရိုးရိုးဒီနင်တို့လိန်ဆယ်လို့နင်တို့လှုပ်ရှားလို့ကိုချင်းမီကအစနော်နင်တို့အင်းနေဝင်းတို့ပန်ဆယ်လို့တို့နင်တို့စီမှာပတ်သက်မှုတွေရှိနေလို့ငါကထွက်လာတာငါရဲ့အနေအားလုံခြုံမှုစိတ်ချမှုအရှိရဆုံးနေရာမဟုတ်လို့ငါအထွက်ပြောတာနင့်ကိုမကျေနပ်တဲ့လူနင်လှုပ်လို့တေသွားတဲ့လူတွေနင်တို့ဒုက္ခပေးလို့နင်တို့အဆက်တကွဲအကျိုးနဲ့လှုပ်လို့လူတွေကမြန်မာလူမျိုးတွေမဟုတ်လို့နင်တို့လိုအကြိုင်းအဆိုင်တွေကိုထုတ်ပြီးတော့မပြောတာငါကိုပြောချင်ရင်နင့်စောက်ခွက်ကြီးနဲ့ထွက်လာခဲ့ဒေါက်တာဟိန်းစောညိုအတူကြီးရဲ့နင်တို့စာရေးတာဘလောက်ရုံမှလဲဆိုငါဘတော်မှမပါပါနဲ့ငါရဲ့private life ကိုနေထိလာပြီဆိုတော့နင့်ကိုငါပြောတော့အဲ့ဒီငါရဲ့ဒီတယောက်ရဲ့ account ဟာ lock ချထားပြီးတော့ friend only တင်ထားတဲ့ post ဘေးနားနေဘလို့အောက်တန်းကြတဲ့မိန်းမလားယောက်ျားလားမသိတဲ့သူကဒီလိုလူအောက်တန်းစားစီကိုတည်င်းတွေသွားပို့တယ်တော်လန်ရေကိုအနစ်နာခံပြီးတော့ရှေ့ဆုံးကနေတိုက်ထားတာဒီနေနေတိမ့်ကိုဒီမြဲလေးတွေအုတ်ချုပ်ကိုစီယုံကိုအများကြီးအနစ်နာခံထားတဲ့ငါရဲ့personal case ကိုနင်တို့မလို့ထုတ်ဖို့ပြီးတော့မတ်ရိုင်းပြီးတော့ instant telegram မှာမတ်ရိုင်းရိုင်းနေတင်ထားကြငါအဲ့ဘုံမှုကြောင့်နဲ့ငါနဲ့ဘာမှလည်းမဆိုင်ငါအဖိုးကတခင်ပေါင်းပေဆိုတော့ငါ့ကိုလာပြီးတော့ဒီအိန္ဒိယအနယ်ဝင်ဆိုပြီးတော့တမင်ရုပ်မှာနင်တို့မှာဘာကြောင့်လူမျိုးရေးစိတ်ထက်ကိုဒီလိုခွဲထားပြီးတော့ဘာကြောင့်ရုပ်မှာနေရတာငါ low fine နဲ့နေတာနင့်ကိုငါလုံးဝစကားမပြောချင်တာနင့်လိုအောက်တန်းစားဘယ်စေးကြောင့်ကနေဘလို့ဘွဲ့ရတာလဲမသိဘူးအတိလိုအောက်တန်းသားနဲ့ငါစကားမပြောချင်လို့ငါနေကိုဘာမှမလုပ်တာနင်တို့လက်တန်ရှေမှန်းသိပေမဲ့အေးငါရဲ့လက်တန်လည်းနင်တို့ကိုပြမယ်နင်တို့ငါ့ကိုအမြဲတမ်းငါငိန်ငိန်လေးနေတာငါဘတော်မှငါစီးပွားရေးသမားမဟုတ်ငါတော်လိုင်းရေးသမားငါမြေပြင်ကလူငယ်တွေကိုထိလို့ငါနင်တို့မမြင်ချင်တဲ့လူမသိပဲနဲ့ငါလိုင်းပေါ်တက်လာတာနင်တို့လှုပ်ရှားတဲ့အခုလဲသူလဲဘယ်တော့မှမပတ်သက်ခဲ့ဘူးတဲ့ဒီစကိုင်းတိုင်းမြောက်ပိုင်းကနော်မြောက်ပိုင်းကလူငယ်တွေကိုပြပြီးတော့ခွက်ခောက်နေတယ်သူ့ရဲ့ Telegram မှာသူလဲအဲ့နေရာနဲ့လဲဘာမှပတ်သက်မှုမရှိဘဲနဲ့ခွက်ခောက်နေတယ်နော်အဲ့ဒီမြောက်ပိုင်းကပကဖားနေတယ်အဲ့ဒီမြောက်ပိုင်းက LPDF တွေကအရန်ညီအကိုစိတ်ရှိတယ်အရန်ပေါင်းစည်းရငါတို့ကငါတို့မိသားစုငါမိသားစုကိုလာပြီးတော့နင်တို့ live တူးဖို့နေတာတော်တော်ကြာပြီ။ငါတို့နင်တို့ဆီယာမကြီးကိုလည်းငါမတူးဖို့ဘူး။နင်တို့ဆီယာမကြီးရဲ့ပတ်စံ80ရာခိုင်နှုန်းကပြည်တွင်းထဲကိုရောက်တယ်ဆိုရင်သူရထားတဲ့စုကြီးနဲ့ရှစ်တန်းဟာပြည်တွင်းထဲကိုရောက်တယ်ဆိုရင်ငါဆိုတဲ့လူက live ပေါ်မှာပေါ်မလာဘူး။ငါအလူရှင်တွေအကုန်လုံး appreciate လုပ်နေတဲ့ပေါ်လာရင်တည်းကမိခင်အဲ့ဒီစောက်ခွက်နဲ့ကောင်နင်မှာအတိလိုမျိုးငါ့လိုတက်တိရှိရင်နင်ထွက်လာခဲ့နင်ငါ့ကိုသိမယ်ဆိုပြီးချိန်လာတာငါ့ကို CB ကနေပြီးတော့ငါအဲ့ဒီကနေ police report လုပ်ထားတာနင်က
မမင်းကမှမရှိပဲနဲ့ငါ့ကိုချိန်ချောက်တာနင်တို့နင်တို့တော်လန်ရေးထောက်ဖို့နေနဲ့ငါ့ကိုနင်တို့ချိန်ချောက်တာငါတဆင်ရင်တဆင်ရင်တက်လာတာငါနင်တို့ဒီလိုပြောချင်လို့ထွက်လာတဲ့လူမဟုတ်ဘူး celebrity လည်းမဖြစ်ချင်ဘူးငါတော်လန်ရေးမှာကိုကြည်မီရစပြီးတော့ဒီ UG တဲ့ဒီနေနေကငကားကိုလည်းနင်တို့ဘာဖြစ်လို့ရန်တုတ်နေလဲမဆိုင်တာငကားကကျမတို့အချက်စလို့ခေါ်တယ်ဘိုးချုပ်ဘိုးချုပ်ဆိုပြီးတော့ဘိုးချုပ်ဆိုင်လိုပဲစကားတွေအတိအကျတွေပြောလို့ကျမတို့ကချက်စလို့ဘိုးချုပ်လို့ခေါ်တာဟုတ်ဘာပြောလဲဒီလားလီးဘိုးချုပ်သားတဲ့သူ့ Telegram မှာရေးထားတဲ့နှကားကိုလီးဘိုးချုပ်သားတဲ့တော်လိုင်းရင်းလုံးနေတာဆက်ရှိရင်းကိုကင်နာရတာနေမအိမ်ညာမအိမ်နဲ့အလုံးလုံးနေတာအဲ့ဒါကိုကြည့်တာနော်ဒါက YouTube ရောက်ရင်ဒီစာတွေကမပေါ်တော့ဘူးအဲ့ဒီရုပ်ကိုကြည့်တာနင်လည်းတတိရှိမြန်မာပြည်ထဲကိုဝင်သွားလိုက်မင်းတို့ဘယ်သူတွေဘယ်လောက်ချစ်လဲဆိုတာနင်တို့ရဲ့ Telegram ကဘာချင်းချင်းလေးထဲမှာလူတကာကိုမိုက်ဆိုင်ထွားဆိုင်ပြီးတော့ဘယ်သူမှမရေးရဲတဲ့စကလုံးနေနဲ့နင်မှာ Facebook account တစ်ခေါက်မှမရှိတော့ဘူးနင်တို့အကုန်လုံးကနင်တို့ဝိုင်းပြီးတော့လောက်ထားနင်မှာဘာအကောင့်မှမရှိငါဆိုရင်နင်တို့စောက်ခွက်ကိုနန်ရောမကြည့်ချင်လို့နင်ရောနင်ရဲ့သခင်မရောငါဘလော့ထားတာနင်တို့လေငါမမြင်ချင်ဘူးဆိုဒီလိုနင်တို့လိုအဘိဓါအကုသိုလ်နဲ့ရှင်တွဲပြီးနေထိုင်နေတဲ့နင်တို့ငါကြည့်ကိုမကြည့်ချင်ဘူးမတ်ဆိုင်တဲ့ကောင်ငါပွဲမရှောင်းတော့နင်မတ်ဆိုင်တာငါ့ကိုငါမိသားစုကိုလာပြီးတော့ဆိုင်းဆိုင်တာနင်ငါမှာအဲ့အဖေါ်ဘိုးချုပ်မရှိဘူးငါအဖေရဲ့အဖေကတခင်တောင်းပေလို့ပြောတာမအေဘက်ကနေမှာပေါ့နင်ငါ့ကိုပြောတော့နင်ငါအမေကကလထိန်ဆိုအိန္ဒိယအိမ်ပေါ်မှာဆိုရဲ့ဒီလောက်ပြန်ဝင်တတိရှိအဒီချင်းမိုင်လောက်နေရာနဲ့ဆဲကောင်းပြီးတော့ရှောက်အောင်မနေနဲ့မြမပြည်ရဲ့ကိုပြန်ဝင်အဲ့ဒီဒီအလူခံနေတဲ့ calling ခရိုင်ကိုတွားနေလောက်ခွက်တော့ငွေမဝင်တာနဲ့ငါ့ကို live ပတ်မရမ်းနဲ့တော်လိုင်းရေးလုံနေတာတတိရှိစောက်ခွက်နဲ့တင်ပြီးတော့ပြောဒီလိုလေဒီလိုလေခြိုက်ပြီးတော့မတင်နဲ့နှိချုပ်ကိုချင်းမိုင်ကနေနေတာဒီစောက်ကောင်ကနေရမတန်လို့ငါဘာမှမလုပ်တာနေနဲ့ငါလည်းဘာ live မှမတန်လို့ငါနေ့ကိုဘာမှမလုပ်တာ block ကိုထားတာနေဘာ account တာလားနေ့ကိုငါ block ထားတာငါတခါတလေနေ့ကိုအညိုလေးရေလို့ခေါ်တယ်ဆိုတာငါနေ့ကိုဒီတိုင်းလေးလာပြီးတော့စနေရပဲရှိတာမတ်ချိုင်းတာမှအရှမ်းကိုမတ်ချိုင်းသွားတော်တော်လေးကိုချိုင်းချိုင်းသွားအဲ့ဒီ account ကိုသွားပြီးတော့မာရီတော်လည်းပို့ချုပ်ပဲငါမောင်ကငါမောင်လေးကငါရဲ့ပို့ချုပ်ပဲငါ့ကိုအရှမ်းလေးစားတာငါ့ကို तू သွားတဲ့ပေါ်ရောငါခေါ်သွားတာငါ့ကိုအရန်လေးစားတာနေရတဲ့နေရာလေးကိုကြည့်လိုက်ဟိုတဲစုပ်ကလေးနဲ့ပစိုးစုပ်ကလေးနဲ့တဲစုပ်ကလေးနဲ့ဆက်ရှိရင်းနဲ့အလုပ်တွေလုပ်နေရတာမင်းတို့ဘာကြောင့်ဒီတော်လိုင်းသမားကိုမင်းတို့ဘာလို့တိုက်ခိုက်တာလဲငါနဲ့ပတ်သက်သူကလည်းတော်လိုင်းသမားပဲမင်းတို့ဘာကြောင့်တိုက်ခိုက်တာလဲအိမ်တိုင်းတော့မှတဦးသီးတော့တာပကံမဆေးတော့ဘာဖြစ်လဲလီးပြလာပကံမဆေးတော့သူ့အိမ်ကတဦးသီးတော့တာသူ့ဘာလို့ပကံမဆေးရနင်တို့တော့ဆေးရမလို့မနေတော့မရအောင်တော့ငါဒါတော်တော်ကြီးငါစိတ်ဆိုးလို့လာထပြောတာပကံမဆဲတော့ဘာဖြစ်လဲသူ့အိမ်မှာတဦးကြီးတော့သားအလုံးသမားရဲ့အများကြီးနဲ့နေတာဘာလို့ပကံမဆဲတော့ဘာဖြစ်လဲနောက်ကိစ္စပါရှိလဲဒီမြောက်ပိုင်းခရိုင်ကိုအုပ်ချုပ်ရေးကြဖို့ဆိုတာသူတို့အသက်တွေချွေးတွေနဲ့ရင်းနှီးပြီးတော့တိုက်ထားတာသူတယောက်တည်းတော့မဟုတ်ဘူးအဲ့အကုန်လုံးတော်လို့သူ့ friend နဲ့မှနေပြီးတော့သူ friend နဲ့မှနေပြီးတော့ तू อ่ะ तू အကောင့်ကို lock ချထားတာအဲ့ဒီနေရာနေပြီးတော့မာကြီးက comment သွားရေးထားတဲ့ဟာကို second shot ရိုက်ပြီးတော့ဒီဟင်းတော်ညိုသတင်းသွားဖို့လေဘလောက်တောင်မှမြန်မာပြည်ပျက်စီးနေပြီလေနင်တို့အဲ့ဒီလူကဘာရက်ဆက်နေလို့နင်တို့ဘာဖြစ်လို့အဲ့ဒီလူကိုသတင်းသွားပို့ရတာလဲဟင်းတော်ညိုစီကို तू အကောင့်နဲ့ကလူက तू friend ဆိုပြီးထည့်လာတဲ့လူက second shot ရိုက်ပြီးတော့ဟင်းတော်ညိုသတင်းသွားပေးတယ်မကြိုင်းတာငါရိုးရိုးစင်ပါလေးရေးထားတယ်ငါရဲ့ဟိုအမေရိကန်မှာမာကြီးတို့စီမှာခွေးမွေးရရင်ခွေးကအပြင်ရောက်ရင်အီးကျုံမေးရတယ်လမ်းမေးမှာအီးကျုံလို့မရဘူးလမ်းမေးမှာခွေးကအီးပါစင်လို့ပါလို့မရဘူးခွေးအီးကျုံရတယ်နှင်းတော်လည်းသွားရင်ခွေးနဲ့အဲ့ဒီအိမ်သာကိစ္စစိတ်ညစ်စရာကြီးဆိုပြီးတော့ကို့ပါကို့ကို့လူအောက်မှာသွားမှန်ထားတာမမတ်ဆိုင်ဆိုင်နေတင်ထားတယ်မတ်ဆိုင်တာအုပ်စုလိုက်ကြည့်အတိလိုကောင်မျိုးရဲ့စာကိုဖတ်တဲ့လူကလည်းအတိလအစ်စ်တမ်းပဲရှိတယ်။အတိလိုကောင်မျိုးစီကိုတည်င်းသွားပို့တဲ့လူကလည်းအောက်တန်းစားတယ်။ငါနင်တို့ဝင်ပြောချင်တာမဟုတ်ဘူး။
Tuo sen am hou tu mi. Tu tu ngang sen am lu. Ani lu, ani di hei zon yo su le akau. Tadi tua pi le ngai ye pi na ngai lu ye pi na lu. Tu fran zon ni apa dah jauh ni. Bau mana ye menalu pi ni ale. Ani luar ni no balau ni lu le. Tua tu ti nanti lai sama pi ni bama ti nanti biro. Di lu ที่ตายดีด้วยงาสิโอลาวันนักฮารังขอท้าเราไม่ลาได้ดูเนี่ยเราบาสโซกันเนี่ยเลยแต่กูเป็นอะไรตู้ดีเนี่ยมันท้าได้ยังไงมูสุเลยงาดูอันนี้เราบาสโซกันเลยรู้เลยไม่ใช่นะรู้เดียวกูเนี่ยเราโดนโดนไม่ยันมันนายรู้ไม่ยันเป้ากะลิกะเยียร์ชอบพันดีเลยมาเรื่องเนี่ยจะมาเจ้าเดียบากว่ามันไม่ใช่งาประสานตะข้ามาไอ้ตู้สิโอมาปู ตัวเจ้าตัวคอมพิวเตอร์ตัวลงเงาหลุดเลยนายดีเอ็นวายยูเอ็นวายซีอันนี้พี่อ๋อนายเนี่ยเคลียร์นะเป็นไหมในโลกโซเบียนภาษาเดียวกันไม่ได้เอาตัวพี่อ๋อไอ้โมโปโมโปเสียวเต็นฮาร์บิโออ้ามาพาเลยยีราเลยตัวไอ้ขยายตัวภาษาอันลูกขานาเลยตัวเนี่ยไอ้ขยายอยู่ในบาลูกพาไปลุเนี่ยไอ้ขยายอยู่ลาบิโออันลูกขานาเลยตราอุจายเอ๊ะเสียวเว็บเว่ยอ่ะพี่อ๋อเสียทุกอ่ะกูโกโก้โทนเลยตัว บ้านเนี้ยบ้าเนี้ยบ้าลาบิโอที่มาลาบิโอหัวเราทาร์นี่ตัดที่สิเนี่ยมาบิโอเปลี่ยนเนี่ยมาบิโอเปลี่ยนเนี่ยอเมริกันปาบีซาร์เราไม่ยาร์เราเนี่ยตัดที่สิเนี่ยมาบิโอเปลี่ยนเนี่ยโน่ลูลอบีเอาแต่ละเรื่องงานเช้ามาพิจารณาบ้างงานเย็นเย็นเลยเนี่ยงานเราไม่ตีไรบุไรซาร์ยาวกว่าละงานสิขอได้ละงานเราไม่ตีไรบุไรซาร์ยาวกว่าละเปลี่ยนอะไรมาไรซาร์เปลี่ยนอะไรส่วนงานตีละ ไอ้เดียวเชื่อมันแต่มูไอ้เดียวเชื่อมันแต่มูโบนัสอะไรมันแต่มูติดแต่น้าเสียก็หนักงานเนี่ยเนี่ยเตะเลยสุดสับเปลี่ยนเลยครับวันนี้วันนี้หนักงานหรือหนักว่าเชื่อโลกอะไรรีบวันนี้ได้หนักเอาไอ้ที่เอาแต่น้าเอาแต่เห็นส่วนอยู่ส่วนไอ้กังวลเยอะละเป็นตัวเอาแต่ว่าไปเลยนะเลยตีกังวลอยู่แต่เสียใจมันเอาหัวละเลยไอ้เอาแต่ส่วนไม่ใช่หนักงานเนี่ยเป็นเนี่ยงานที่ได้ไหมอยู่คนเดียวไหมงานสั่นละ นี่ตัวเราเอาแต่ละงั้นเชื่อมาล่าสุดแสนหนูบารุไม่ใช่เลยแต่มาถ้าข้ามมันยิ้มมือมันจะเอาหนูตัวอะไรเนี่ยมาดีตัวอะไรเขาบอกเลยเนี่ยตัวอะไรเนี่ยนี่เราสอนอะไรดูตัวเราเนี่ยอะไรเนี่ยไอ้เด็กนี่เราดูสอนอะไรอย่างเงี้ยภาษาแบบอย่างเงี้ยภาษาแบบตัวเองเนี่ยเนี่ยใช่ไหม แล้วเช่นก็เก่ามันเนี่ยนู้นว่าเนี่ยนู้นเลี้ยงสัตว์ป่ะเซลลี่เซลลี่สตาร์เนี่ยนู้นว่าเนี่ยนู้นเลี้ยงสัตว์ป่ะเซลลี่เซลลี่สตาร์เนี่ยนู้นว่าเนี่ยนู้นใช่กันหรอกนั่นน้องไม่บิสเนสกูว่างานดูมีอะไรงานงานรู้เชื่อเยอะเลยงานรู้อยากฟิวเจอร์ลุงเอริตัวเองจะจ้างเนี่ยรู้งานรู้เนี่ยนู้นตะโคเดียวงานได้พันเนี่ยนะตัวเอามาตัวพัดได้รู้เลยตัวรู้ไปเอาแต่ซาร์เลยตัวเอามาฮิฮิฮ่าเราได้รู้เลยตัวรู้ไปเอาแต่
ရက်တယ်နင်တို့ငါပစက်ကလည်းထွက်မှာဆိုညစ်ပတ်တာလည်းထွက်မလာအောင်လို့နေတက်ပြီးရှင်ငါလို့အမျက်နာကြီးနဲ့လာထပြောငါဝမ်းမဲခေါ်တာငါဘာမှမဖြစ်ဘူးအသက်ပေးထားတာငါနှစ်ခါရှိပြီခေါ်နေဘယ်တော့လာမှလဲခေါ်နေတဲ့လူကိုနင်တို့စော်ကားကြဘာကြောင့်မှမရှိဘယ်တော့လာမှလဲညီလေးနဲ့တနာပါလေကွာဘယ်တော့လာမှလဲခဏနေအောင်ကွာတော်လိုင်းအပီးထီပဲအခုဘာမှပြောလို့မရတော့တော်လိုင်းအပီးထီပဲတဲ့တို့မဆိုင်နာပါငါတို့ဒီလိုငါခုံစာတို့မကြိုက်ဘူးလားမစတော့ဘူးငါဘာမှအနောက်မှာငါဘာမှငါရဲ့ငါရဲ့လူကိုငါဘာမှအနောက်မှာလဲတွားပြီးတော့ဂုံပြုတ်နေလိုက်တော့တို့မကြိုက်ဘူးလားမစဘူးနင်တို့အဲ့ဒီဘေးနာဟာလေနင်တို့ရဲ့နင်တို့ရဲ့တိုက်ရင်မှုနင်တို့ရဲ့ခရိုင်မှုနင်တို့ရဲ့တိုက်ရင်မှုတွေနင်တို့ရဲ့ဒါကိုင်းတိုင်းမှုတွေအကုန်လုံးငါသိတယ်နော်တို့ဘာဖြစ်လို့အဲ့ဒီလူကိုတွားပြီးတိုက်ဟာလားစကားပြောရပြီတော့ဟိန်းတော်ညိုသွားပို့တယ်ဟိန်းတော်ညိုသွားပို့တယ်သူ့ရဲ့ friend list ရဲ့လူကငါရိုးရိုးတန်းတန်းရေးထားတာခွေးချောင်းလေးရေးထားတာမမဆိုင်ဆိုင်ငါ့ကိုဘလောက်ကြောက်စရာကောင်းလဲဘေးနားလေအဲ့ပကံနေဆေးပေးလိုက်ရလားငါလူရဲ့ပကံကိုအိမ်မှာအလုံးသမားတွေအများကြီးနဲ့နေတဲ့လူကနင်တို့ပကံမဆဲတော့ဘာဖြစ်လဲအသက်ပေးထားတာနင်တို့လည်းအသက်ပေးထားတာပဲတကယ်ကနင်တို့ဘေးရလူတာဆိုရင်ဒါမှမဟုတ်သူ့အကောင့်ထဲကသူနဲ့ငါနဲ့ကိုခြေကိုက်နေတဲ့လူဆိုရင်တော့
ဒီလိုဘဝနဲ့နှလို့ပဲစပ်ပြီးခြေကြိုက်လိုက်အောင်ပွဲပြီးတော့သူအသက်ရှိတယ်ငါစီခေါ်ထားလိုက်မှာငါရှာသမ ्या အကုန်လုံးကငါသားနဲ့သူ့ကိုကြီးပဲငါမှာကဘာရှိတယ်အဲ့ငါကဘာသူတို့နှစ်ယောက်ပဲငါကကွန်မန်ဒို48ယောက်ရှိတယ်သူ့လားကိုငါ private ကိစ္စမဟုတ်လို့ငါဘာမှသွားအကူညီမတောင်းတာငါမှာကွန်မန်ဒို48ယောက်ရှိတယ်ရန်ကုန်ယူကြီးတဲ့ငါလူတွေကြီးပဲကျွန်တော်လူမိုက်စကားပြောငါလည်းလူမိုက်စကားပြန်ပြောမယ်ငါအဲ့လူတွေကငါဘာမှပေးထားတာမဟုတ်ဘူးမုံဖိုး9000ပဲပေးထားတာကြည်တပွင့်တနက်တစ်ချောင်းငါမဝယ်ပေးထားဘူးမုံဖိုး9000နဲ့တီဆောက်ထားတယ်ငါရဲ့မြစ်တာပေါင်ကူတကအဲ့ဒီကမန်ဒို48ယောက်ငါစီမှာရှိတယ်တို့နည်းနည်းမှတ်ထားဘာမှမလုပ်ရတာဘာမှမရှိအဲ့48ယောက်ရဲ့ခေါင်းဆောင်ကဘာကြာရွှေလက်ပိုင်ရှင်ငါအတွက်ဆိုပြင်နေတဲ့လူတွေတပုံကြီးပဲကျွန်တော်လိုပြောကလိန်ကချစ်တဲ့မြေခေါ်ဝယ်ပြမလို့ငါအတွက်လိုက်ကောမှာငါ့ဖို့မြေကြီးဆိုတာငါရဲ့ညီမလေးကငါ့ကိုမြေကြီးတောင်ပေးပြီငါလိုက်ကောမှာနေချင်တယ်ဆိုလို့မတ်ချိုင်းလာမှာဘာမှညီမဒီတိုင်းလိုဘာမှမပြောဘူးမတ်ချိုင်းလာတာအများကြီးပဲညီမအဖိုးကပါလာပြီးတော့သူတို့ဘယ်ကစစ်တပ်ကတော့ဒီကမစစ်တပ်ကဒလန်မဆိုပြီးတော့စွဲချတာပြီးတော့သူ့အောက်မှာပါလောက်တာခွက်ခောက်ထားတယ်အခုမြောက်ပိုင်းမှာဒီ calling ခရိုင်မှာဟိုတိုက်ပွဲရဖြစ်တယ်ငါတို့ calling ကိုလူအောင်နဲ့တနည်းရှိပြီက calling ကိုသူမလူတာတဲ့ခွက်ခောက်ဖို့ငါ့ကိုလာပြီးငါအပုတ်ကိုချပြီးတော့မှနေကခွက်ခောက်ရတာငါတပြားမောက်ပို့စရာမလိုဘူးအဲ့နေရာစောကမဂျိုင်းနာဟင်းစောညိုမျိုးဘဲချောင်းဘဲစင်းချောင်းကမျိုးတောင်တာပွဲပေးလိုက်တာလေငါမျိုးမကြိုင်းဘူးနော်ငါနည်းလိုမျိုးအောက်တန်းစားတွေမပြောတတ်ဘူးငါယောက်ျားနဲ့တူတယ်စောက်ချောက်မဟုတ်ဘူးငါယောက်ျားစိတ်ငါနေရဲ့အသက်ကိုလည်းနေအဲ့မှာဖတ်နဲ့ထုတ်တာငါတို့တွေ့ရသင်ချိုင်းဒါမဆိုင်နေရမျိုးစွဲစီသွားမှာငါတို့ကမျိုးမတတ်ဘူးငါတို့ကတတ်မဲ့လူတွေမှမပါဘူးမျိုးငါတို့ကဖမ်းမှာနောက်ဆုံးကြဖမ်းဝရမ်းနဲ့ဖမ်းမှာနေတီသူအစိုးရတက်လာကြည့်မျိုးဖမ်းဝရမ်းနဲ့ဖမ်းမှာငါတို့ကစကားပုံမပြောဘူးနော်ငါယောက်ျားနဲ့ပို့တူတယ်နေနေနေချင်းမိုင်ပါပဲနေရာတက်ပါအဲ့မှာနေတော့ငါတို့ထိုင်းကြည့်တော့လာမလုံနိုင်ဘူးငါငယ်မဟုတ်လို့ကောလင်းမပြောနဲ့သခိုင်းတန်းကိုမီးလောင်ပါသေးပြကြပါသေးဆူတောင်းနေတာဦးသူတို့အားကိုးနေရတယ်ရင်းပါပဲအကောင်ဖတ်ပြေးနေရသူတို့အားကိုးနေရတယ်ရင်းပါပဲအကောင်ငါတို့ငကားနဲ့တီသူလူလူကိုဂရုံးကြိုက်လို့ဟိုပွဲတွေငကားတို့နားမှာရှိတဲ့ပွဲတွေဓာတ်ပုံရိုက်ငကားကြီးတွေကိုဒုက္ခပေးဒီတို့လှုပ်လိုက်တာပိုကောင်းသွားတယ်ငါတို့ငကားရဲ့စိတ်ဓာတ်ကိုပို့သိသွားတယ်ငကားကိုဝင်းရံကိုပို့အင်အားကြီးသွားတယ်ကျေးဇူးတင်တယ်နင်တို့ကောင်မအစအဲ့ဒီကောင်မရဲ့ကျွန်းအဲ့ဒီကောင်ကအဲ့ကောင်မအင်းနေဝင်းရဲ့ကျွန်းကျွန်းမျိုးကျွန်းွယ်လေကျွန်းစုပ်တယ်တတိရှိပြောလိုက်ရင်ရဲစခန်းရောက်ပြီဆိုတဲ့အကြောင်းကောင်မထဲတိုင်းပြောက်သွားပြီဆိုင်ပေါ်မှာရှာမဖြစ်ဘူးငါမှတ်ထားဒါ United State နေပါမြင်မဟုတ်ဘူးနေပါမြင်မဟုတ်ဘူး United State တာလာခဲ့ဒီစောက်ချောက်တယ်ငါ LGBT ရောငါအယမ်းချစ်တာငါမမလို့စီလို့ဖိုလ်ကလေးမလေးအကုန်ချစ်တာငါမာကြီးစန်းစချစ်တာတော်လုံးလို့မာကြီးစန်းဆိုစိတ်ပေါ်ပါလေအတော့တယ်မရဲ့တာနေပြီးတော့ Make up artist ကြီးဖြစ်ပြီးတော့လှူတာလှူတာမာကြီးစန်းဆိုငါတအားချစ်တာသူ့ရဲ့ personal private ကိစ္စငါနဲ့မဆိုင်ဘူးအချောက်ကလေးကလည်းကြိုးစားပြီးတော့ make up artist ဆောင်မှာမြန်မာပြည်မှာအရန်တော်တဲ့ make up artist ဖြစ်တဲ့အတွက်ငါမကြီးစောင်းတိတ်ချစ်တိတ်ကုန်ယူတာသူ့ပါသူဘာကိစ္စလုပ်လို့ညီတို့လိုအောက်တန်းသားတွေနဲ့နောက်ကျောမမီဘီတော်ဖူးစီမှာတယ်လီဖုန်းလိမ့်နေအိုင်လေးစီမှာပတ်စံ25သိန်းလိမ့်နေငါညီတို့စီမှာတစ်ခါမှအလိမ်မခံဘူးအဲ့ဒါငါပဲမှတ်ထားငါပက်တော့မှညီတို့စီကိုအလိမ်မခံဘူးလူလည်းမယုံညီတို့လည်းမယုံဘူးလူယုံလည်းမလွယ်ဘူးငါဘာလို့မှမယုံဘူးငါရဲ့ personal ကိစ္စကိုလာပြီးတော့စော်ထားတယ်ငါတော့မသိလိုက်ဘူး तू လိုက်စာရောက်သွားတာငါတော့မသိလိုက်ဘူး तू ဒီမျိုးတွေကိုရောက်သွားတာအဲ့လိုမျိုးမြေကြီးကိုပေးဆက်ထားတဲ့လူလာမစော်ကားနဲ့စောက်ချောင်း तू တော့ပုံပြီးတော့ဟိုကလင်ဒီဘက်ကနေပြီးတော့ဖွက်ပြေးသွားပြီးတော့ချင်းမိုင်ကသွားပုံနေပြီးတော့ तू အိမ်အောင်မမီမီတော်ဘူးကiPhone ကိစ္စနဲ့တွားပြီးတော့ကွာဖားတာအင်အားစုတ်ပြတ်တက်နေတာပဲ
my China, to my personal case out. You know, I'm not a girl, I'm home, I'm not bail, I'm here go unit, I'm not a lash in the ammo. No, I thought the name for a little, and then at the deep agent. At the level call it. No? Now, what about baby that? Is it a big one? I bet I hear with you. Come take high, ye cheated. What time you go to you, but I'll check all as well. Tama yen, Narua. No, my chin, I'm a done. Narua, Narunia, Narua, Narunia. Maro, a taji, do do nevo, pace, palan chabida. Nino, Naroe, the army and enemy, the relationship with no Manalo, Chek, I feel. Nino, Altana hangs on you, the Hindu Abu. I hangs on you, nearing Naro, you may not have you, lad, your leg, my jineca. Lampy pass up my jina, let all my jina, my epitama deal. Papi will do what he commanded by Luke Chabida, as will be. Now, don't my dear. Telegram, I hate on you, Sima. The little abore, well, a plop of bands are charles. Hate on you, Nibba, by washing lobby, Nibba Tabura. Nothing again, I knew more poor women. Nothing my locked in head, nothing my outdone up in our machine. My new person, not on baby, or new, not thin baby. Louis and Jerry of Hippo. I don't know, my big child, a dealer. Not a young is on that, you don't need a tenner. Not upon the yellow new. No, I will then not follow and not near my beard to go. I don't know where Tino, not who need a cool need a. I didn't see Anna San Ade. Mammy Vito was the Anna Sashipe. My Joe, Mammy Vito was so rather ballet. Sham to Buji Maru Baru, Mammy Vito to Badu. Hincha Bido, Hincha needed a thin bean at Pinane. Then I said, I don't know, I think we're Nunia and have any low, maybe. May my gown be daddy at that noon, and mammy be do who saw it. I didn't all that illusion, and I see my new ideas your father truly. Mammy, no, papa, the mamma, she will pass on a papa, the mamma, she will. Ninole, a low maholo. Mamma, no time, you join and I live at Dalla. My celebrity pigeon, I'm over, not all I be one, and I'm on my own, Abama Logo, not so much twenty to the baby, mamma. So much twenty, not so much what I yank it up. I say, I am to watch it. But below, say down and below, say down and social account. Go go and lay down, Mushia. Near go go go, Malaysia, that all. To meow and lay down, Mamma. Nico need and say any lamenting. Nico need and outpans out the garlic yawning. Need to meow and look your yet. Do a go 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 lay down, exit alone in the trouble. I'm not going to take lay down. I'm going to prop you that way. Not near the unity in a fair he drama. Sau ye ma bara di luo mia tua vi de po de au tan za lu no nga le nga phwa mie ya lu de lo ba nga tbo tha da ti ka ong tin twa po de lu de ya nga ni yauk ko tin na de no ba bi lo le ti da youtube yauk twa yin ni yauk ji ne nga yauk ji ne be twae bi tat la ma the nai lo myo ni phit ma ni lo lat tan shin ma nga ti de no nga ye ko dao ong ni lo dao chauk tha da nga ti de no sally sally star guru ni lo myama pi ma le au tan za sait tan ne popular Chitamia, Lula, and no song Allah. You told I alone, I'm a woman, and I do so guy a thing, do so guy a kind, outdanza guy, kind joke, and a kind alley. But some yo yo machine and Lulie, call that coach in a machine, like clay pop, you be dragging it out, call me up, be then second minute and chama, beg a mong, my best solo below so Allah. Then they are near Tantan and near Pawinji, a Saint Chabian, no one in old community. I know zone, Mamma. She will. You know, my apa with you, love you, my soul, and a pojo, the car of your lean a gala, and not pojo. I don't pojo, grandma, or pojo to me, and I know the way. I don't pojo, so I cheat, and I don't see them. No, Pablo, Dito, I ain't about no Pablo, no Pablo says so, your my shiny island. Do a duo dollar and the alezzo, dollar ain't lonely and the dollar maron, and no up, but outy, the mabio, this I sheep, your below the base sanitar. I don't do what I'm a person counted. Counting this up, what you need a jab, your mother will pure your cup. I don't need Nandy, you know. Eh, not Nandy, they're not pay high, I'm a woo. B and I or B B a little diagon, Nandy, my go dear, and I pay obey high as well. Malagari and Mamma Nainoi, am I yezo? Oh, telephone, let me know. Mama, I eat a mound, your mario, dale, be about. My yenny don't not close, even not to have you, not mario, not your. I'm no, no, social machine, Matti Lemon, even me, Lemon, move and a person, Domadam, Shannon.
nga ma na ne nga ni da e nga lu wa le tu ma na ne tu be nga sia pa sa ma ta wu wu tai bi yo le che de nga o le che de nga nga lo ne yao ye myan ma tin ye tan yo si ne lo la bi yo ma so ga ne nga ma di india nwe le nyin na le kala chin le chwa ni da ma na lo ma phit ne nga lo ba nga lo ne yao ti yao ko ti yao proud phit bi lo di mit ta paung ku da da lo la ma shin ne nga kho la na kha chi bi da kha ma la wu pyo ne da la ma lo lou ni le che ma ဒီတော့လည်းရဖြစ်သွားလို့ငါစီကြောက်မလားလားငါဘာမှပြောလို့မရဘူးနင်တို့တိုင်းပြည်ကိုချစ်တာလူကိုနော်ဘာလို့အဲ့လိုဆော်တာပြောဝင်သူ့ကိုဘာလို့ချစ်နေတာလဲဆိုပြောတိုင်းပြည်ကိုဘာလို့ချစ်နေတာလဲဆိုငါပြောဝင်ဘေးသားလူကပါစကန်ရှော့ရိုက်ပြီးဟိတ်ော်ညိုလိုကောင်မျိုးကိုတွားပြီးတော့တွားဖို့သေးတယ်အောက်တန်းတန်းလှုပ်ချက်တယ်နော်ဘလို့ကြီးပွားမှာလဲနင်တို့အဲ့ဒီစပိုင်လှုပ်ချင်တယ်ဆိုရင်ငါတို့လိုလူမျိုးတွေလာမလှုပ်နဲ့ตากาซาลูโลตั้วပြီးစပိုင်းตั้วလို့ဒလင်းပို့ကြီးတိုက်ပြီးနည်းနည်းအောင်မြင်မယ်ဒီတော်လိုင်းရင်းနည်းနည်းအောင်မြင်မယ်ခုတိုင်ထဲမှာနင်တို့ဘာလုပ်ဖို့လဲပကံစေးကနင်တို့ဘာလုပ်လို့သူအိမ်မှာအိမ်မှာလူအလုံးသမား၄ယောက်နဲ့နေတဲ့လူကပကံစေးရမလားသူကသူစေးမင်းတဲ့လူရှိလို့သူကမစေးရနင်တို့ကိစ္စပါရှိပေးဆက်ထားတာတမုံကြီးစည်ရည်တွေမပြောချင်လို့စည်ရည်တွေအထဲတဲ့အရေးတွေငါမပြောချင်လို့အနည်းနာခံရတာတမုံကြီးငါနဲ့ဆက်သွယ်ရေးမပြတ်မရတာ6လ6လ9လပေးဆက်ထားတာအများကြီးတော်တော်မရိုင်းတဲ့လူတွေနင်တို့ဘလို့ကြီးပွားမလဲနင်တို့အဲ့ကောင်ကိုသွားပြီးဒီဟိန်းစော်ညိုလိုကောင်မျိုးကိုနင်တို့တင်းသွားဖို့နင်တို့ဘဝရှိရင်ဘလို့ဆက်သွားမလဲဘလို့ဆက်သွားမှာလဲလို့ရှင်ရင်ဘလို့သွားမှာလဲအောက်တန်းသားဖယ်လီတွေအောက်ဆန်းသားအဲ့လိုဆိုရှယ်မီဒီယာလိုင်းပေါ်ကလူတွေအကြောင်းမဲ့လိုက်ဖြန့်နေမှာဆက်ပြီးမနာလို့လိုက်ငါပွဲပြီးငါလူငါခေါ်ထားလိုက်ငါရဲ့ပင်စင်ကငါလူတွေအတွက်မှတ်ထားနော်ငါရှာနေရဲ့ငါပတ်စံငါလူအတွက်နင်တို့ဗမာပြည်မှာပဲယောက်ျားမိန်းမပတ်စံခွဲကြတာငါတို့ဒီမှာချစ်ချင်းမြတ်တာနဲ့ပေါင်းစည်းတာအဖိုးကြီးဖြစ်သွားဘလောက်ဒီဘလောက်ဒီဘာလောက်ခဲ့လောက်ခဲ့ငါတိုင်းပြီးကိုချစ်တာနဲ့လေငါသူ့ကိုချစ်ရတာကျင့်နဲ့နေဂုံယူနေပြီငါတိုင်းပြီးကိုချစ်တာနဲ့လေဂုံယူစရာကောင်းနေပြီငါစီမှာစီဦးထောပဲစားလို့ရတဲ့ဒါနဲ့ဒီတော်ထဲမှာအနစ်နာခံပြီးတော့ခေါက်ဆောက်ချက်ကိုအမုတ်ချေပြီးတော့မျိုးချပြီးတော့ရေတောက်လာတဲ့လူတွေနေလာရဲပေါ်ရဲပဲတယောက်ဖြစ်ပြီးသူ့သွားပြီးတော့ဒီဟိန်းစော်ညိုလိုကောင်မျိုးသတင်းသွားဖို့လဲဆိုအောက်တန်းသားနေရာသူ့တငယ်ချင်းဆိုပြီးတော့ဒီငါရဲ့ငါရေးထားတဲ့ရိုးရိုးရေးထားတဲ့ငါရဲ့ရိုးရိုးကမန့်ကိုနင်တို့တွားရေးတွားပို့တယ်ဆိုနင်တို့အောက်တန်းစားအောက်တန်းစားလူမျိုးတို့အမေတွေကတော့နင်တို့အဲ့လိုအောက်တန်းစားလေးဖြစ်ပါစေလို့တော့မမွေးလိုက်ပါဘူးအဲ့ဒါငါနင်တို့အမေတွေကိုတနာတယ်ငါရဲ့အမေရောသူ့ရဲ့အမေရောနော်ငါမွေးထားတဲ့ငါသားရောအောက်တန်းစားတယောက်မှမပါဘူးဒီလိုစကလုံးနဲ့အဲ့လိုအောက်တန်းစားဟိုလူဆောက်တင်ပြောဒီလူဆောက်တင်ပြောငါတို့ထဲမှာမရှိဘူးနင်တို့လူအားမှာနင်တို့ပါနင်တို့လူနင်တို့ပါနင်တို့ပို့ရင်ငါတို့စီကဘာသမ်းမှမကြားရဘူးကပွဲရှာတာမဟုတ်နော်ဟိန်းစော်ညိုငါတို့ပေါ်တင်ပြောတာပြည်သူတရားရုံးရောက်မှာနင်းဆောက်ပစက်ကနင်းရဲ့ကလောင်နင်းရက်ချင်ရက်မရက်ရင်နင်းကိုပြည်သူတရားရုံးငါပို့မှာနင်တို့ကငါတို့တိုင်းပြည်မနိုင်တော့ဘူးချစ်ချင်အားဖြစ်ဆိုပြီးတော့နော်အတတ်တ်စားအကြံနဲ့ကြံနေတာငါတို့ကနိုင်မှာအခုနင်းမြင်ပြီမဟုတ်လားပွဲတွေတုံးလုံးတတိုင်းတိုင်းနဲ့ငါတို့ကနိုင်မှာအဲ့ဒီကလေးတွေအဲ့ဒီပေးထားတဲ့လူတွေထဲမှာပညာတတ်တွေရှင်နေဖြစ်မဲ့လူတွေတရားဥပဒေကိုအကြံပေးအရာရှိတွေတပုံကြီးဖြစ်လာမှာတနေ့မှာငါကလေးတွေကတည်သူကာကွယ်ရေးတက်ကိုင်းကာကွယ်ရေးတက်ဆိုပြီးဖြစ်လာမှာတရားရဲ့ဥပဒေနဲ့တွေ့တဲ့အခါကျရင်နင်တို့လိုမတရားတဲ့ပါးစပ်တွေအကုန်လုံးကိုမြန်မာပြည်ထဲကိုမပြန်နဲ့ပြန်လို့ကတော့နင်တို့ချိန်ပဲတရားနင့်ကိုဆွဲဆိုမဲ့အမှုတွေကတပုံကြီးပဲငါကတော့လူတတ်မယ်လို့ဘာလို့မချိန်ဘူးနော်ငါကလူတရားဥပဒေနဲ့တွားတယ်นี่ไอ้ไอ้ชี้ใหม่มากုတ်กัดပြီးတော့นี่ငါမျိုးမမရရမပြောဘူးတော့ငါတရားဥပဒေနဲ့ပဲပြောတာအေးငါစွဲမဲ့အမှုတွေနေ့စီမှာမနေဘူးငါကနေစွဲမဲ့အမှုတွေနေ့စီမှာမနေဘူးငါတို့ကတရားဥပဒေနဲ့ပဲသွားမှာငါတို့ခလေးတွေထဲမှာဥပဒေအကြံပေးအရာရှိတွေအများကြီးပဲနေတော့ကိုအောင်တတ်လို့မရဘူးငါတို့ရဲ့စိတ်ဓာတ်တွေလည်းနေတော့ကိုအောင်တတ်လို့မရဘူးနေတော့ငါတို့အမျိုးမျိုးဖြတ်စည်းရအောင်ငါတို့တော်လန်ရေးကိုကိုချင်းပြီးသေသွားတဲ့နေတော့ငါလုံးဝမသိမ်းပါနေလားနော်ထဲနိုင်ပါစပ်ပိတ်သွားပြီနင်အဲ့ဒါဆိုသဘောပေါက်ခေမိုးဘာကောင်မလဲဆိုတော့နင်သဘောပေါက်ထဲ
nine bazaar about paint water, came over back on my lens or near the ball about such up. LGBT, a go no, my laser gave him a need loom you, my AM will want Lugali Muela be your chase on less on net. Near low a so net, they say down on it, out now, mamma be the account, out dance our gown. Ludagao, mamma shiny piora. Near money, check the loud sit down, see back on Louis, check the loud yaw. Don't let the money in this sort of area. Lina Gala, Libo Jola. โยเดบัวนี่ไอ้สึกแต่ก็ปอลืนนี่ดิตาเปลี่ยนตัวมาบิโอนี่เนี่ยเปลี่ยนตัวนี่โลอหมูนี่เสียมาอย่าไล่ล่ะเลยมั้ยเนี่ยอู้หนอกเช่นนี่กองกันหน้าพี่แล้วไล่ตัวนี่อารัวตะยาอู้บิเลยตะมานี่เนาะเอ้นโนตะยาอู้บิเลยเนี่ยแหละซวยมานี่โลตีหลูหลูรู้สึกแต่ๆซ่อมเป็ดตัดพี่แล้ว 9 ตั้งเดชะอเนี่ยอเนี่ยเลยเจ๋งงาเนี่ยโนเมียมูได้คว่คข้าวมาหมดวะงางาลากะเนี่ยงาหลุนี่ได้กองมางางาตีทาได้อติตยาတွေကိုหลูတွေကိုဖြန့်ဝေနေတဲ့ဘာလဲဆိုတော့ငါမှာငါหลุเนี่ยငါရှိပြီးတာငါခိုင်มาပြီးတာငါ့ကိုထိနားတဲ့ငါตาတွေရှိပြီးတာနေတော့လို့မျိုးလာကစားခွက်ခေါက်တဲ့ဟာတွေမဟုတ်ငါตาတွေအသက်ပေးထားတဲ့လူတွေเนาะတလမှာငါမဟုတ်ငါတောင်းမဲ့ပေးထားတာစောကြီးတဲ့ ตกลงไก่ไปแล้วเยเยเยพะแน่ไม่ป่าเลยงาตาเลยดูงาพะแน่เว่ไปล่ะเลยอเมไอ้หนูเนี่ยหลูกาวเนี่ยอินจิเนียร์เลยเสียวนเนี่ยงาตะบี้สอเสียวนมางาตีสอดได้งาตีสอดได้มิตรปางกูตระเนนโนโลเอาตันซาเลยไม่ติดหูน้าแลเลยมาหมอบหูพยามาเรามาแน่สิเลยพยาพยาเว้อะเนนโนติดาบ่งารู้อ่ะแล ตอนไหนจะมาเข้ามาตอนไหนจะมาเข้ามาเนี่ยที่โอ้ติสสาရှိတယ်ငါတို့တိုင်းပြီးဒီစစ်အာဏာရှင်ကနေပြီးတော့လွတ်မြောက်ရမယ်ဆိုတဲ့တန်ခိုးတန်ငါတို့မှရှိပြီးသားပွဲပြီးကြည့်ပဲသူလဲနေတိန်သားလဲတည်တည်ပွဲပြီးကြည့်ပဲအဲ့ဒါမှတ်ထားအဲ့ဒါငါတို့နေရာကတိုင်းပြီးကိုချစ်ထားတဲ့တစ္ဆာတရားငါတို့တိုင်းပြီးကိုပေးထားတဲ့တစ္ဆာတရားအဲ့လို့ဆိုသဘောပေါက်အရေးတော်ဘုံအောင်ပါ